ခင်မာကြီးကိုရိုကြီးလို့ပါဘာသခင်မကြီးလဲအေးရမိမတော်ငါကိုရိုကြီးနဲ့ခေါ်အေးမိမကိုရိုကြီးလို့ခေါ်တာခေါ်ရင်လို့ခေါ်တာမဟုတ်ဘူးဘာဖြစ်လို့ခေါ်တာယဟန်ဝိစေခြင်းလို့ကိုရိုကြီးလို့ခေါ်နေတာအနိုင်ခွင်ကအညရဲ့သမီးမဟာစိတ်ပညာရမဝင်ပွဲမှာလားဒီတော့ကောင်းတယ်သာပါတယ်စိတ်ပညာရပါတယ်ပါဖြတ်ရိုက်လိုက်လို့ခါတော့မလေးမခံနဲ့လူဟာလဲဘုံမောပညာရှိတဘာကြီးခွန်းတောက်ဆိုးနေတာဟုတ်ဘာဖြစ်ပါဖြတ်ရိုက်လိုက်လို့လူတို့ခုဟိုမလေးအပေါ်ဟောင်းနေပြီးအိမ်ညောင်ဖင်ဖြဲပြန်ပါဖြတ်ရိုက်လိုက်လို့ခါတဲ့ပြုတ်ကြသွားမယ်အမအိမ်မြောင်ဖင်ပြတာကအတန်သဘောကျလို့အတန်ကိုနှောက်ရှက်တာမဟုတ်ဘူးမင်းနှခမ်းမွေးကိုမြုံလင့်နေတာဟုတ်ပါတကယ်ဆိုရင်တကယ်ကောင်းတယ်သာဟေးလို့ပြောရင်ဟေးမလို့ကျွန်တော်ဒီမက်ကောင်းလို့နော်မက်ကောင်းလို့ဒီအတန်ကောင်းနေတာမဟုတ်ပါဘူးဒီမက်မပါလို့ဒီအတန်ကောင်းပြီသားဟေးကောင်းနောက်လည်းဆိုအနိုင်ခွင်ကလည်းဆိုလိုက်မင်းလည်းဝေးလေရအညရဲ့သမီးမဟာကျမ်းမဝင်ပွဲမှာဟုတ်ပါဟုတ်လည်းနဲ့ထဲသွင်းနေတာပဲစိတ်ပညာရမဝင်ပွဲမှာလားတကယ်ပါတကယ်ကောင်းတယ်သာအတီပြောတာဟမ်အတီဟာလေအတီလာလို့လားမျက်လုံးစိမ်းနဲ့မကြည့်နဲ့ဘလူပါလေအတီဘလူပါလေညာဘလူပါလေခုမတကယ်ပါဆိုမှဘလူလေဘာမှမဟုတ်စိတ်ကိုယဉ်ပြီးတော့ကိုမိုးဒီမိမကိုလင်ငယ်နေကြည့်တာမရိုင်းနေကောင်ကွာငါမိမသူ့ဟာသူအိမ်မှာဖာတိပါတယ်နေတာဖာတိဖာလာနေတာငါအမှုပညာလုပ်တဲ့ပါတာမဟုတ်ပါဘူးကွာရာကိုမိုးဒီပြောနေသေးတယ်တကယ်ပေါင်းပါလားအမေမမောရာမင်းလူရှင်တော်ချင်းမိုးရီမင်းမလင်ငယ်နေတယ်လေးပါတယ်မိုးကျွတ်ပြရပါတင်ငါနဲ့မဟုတ်ပါဘူးအမေအဲ့ဒါကြတော့ဟောတို့ဆရာရဲ့မိမအသိတော်တာပြောပြရဲ့ဟောသူ့ဇမ်းမကလို့ရုပ်ရှင်မရရင်လည်းနေလောက်ကင်ကျွေးမွေးတာအယောင်းဝယ်တတ်တယ်အယောင်းဝယ်မှာသူများတကာလို့ထောင်ပေါင်းမင်းရအောင်ဟုတ်လားအကျော်လေး5ခုဘန်းနဲ့ထည့်ပြီးထွက်သွားနေမမြင့်ငယ်ပြားလာတယ်အကျော်လည်းတစ်ခုမှမကုန်ဘူးမွေးရအနည်းဆုံးအောက်ခံ900 1000ရလာရိုးရိုးစီးပွားရေးဟဲ့ကျော်လင်း5ခုကုန်လည်းမကုန်ပဲနဲ့900 1000ကမရရဘူးအရင်ကျွေးတွေတောင်းလာအရင်ကျွေးတွေတောင်းတာလားဗျာသပင်ကြီးကကိုယ့်ရုပ်ခါရဈေးတယ်လေခါဈေးတယ်ကြီးဈေးတယ်ဆိုတော့ဈေးပန်းကြီးကိုပင့်လိုက်ချလိုက်ပင့်ချပါများတော့ခေါင်းတွေကပွားတာပင့်ချပါများလို့ထားပါကဲဈေးပန်းကြောင်လို့သပင်ကြီးကိုယ့်ရုပ်ခါရတော့ထားပါတော့ကဲဟိုအင်ကြီးတွေကလည်းကြည်လို့အင်ကြီးကကြွေတာဘောကဟိုမွန်းနေရနဲ့တိုက်ဒီချန်စီယိုနဲ့တိုက်တယ်အင်ကြီးကြည်တယ်ဘာဖြစ်ဒါကြောင့်လို့ဆိုတဏ္ဍခါတွေကဘာလို့ကွက်နေဘူးတဲ့လျှောက်သွားတယ်ဈေးတယ်ထွေးတော့တဏ္ဍခါကွက်တာခမင်းတွေကလည်းပြေခွေးလိုက်ဆိုတော့ကြောင်းလာနဲ့ပြီးတော့ဓမေအောင်နဲ့ကွဲသွားတာကြောင်းကောင်းလည်းဖုတ်တယ်ကိုတင်ညွန့်ကျောင်းသားမိန်းမကြက်လောက်လာတာအများကျင်လားဗလားခုနကတော့ဘုရားပြောပါလေအဲ့ဒီကိစ္စတွေတို့မပါပါဘူးနော်အခုမှကြေကြတာစိတ်ပြေရမဝယ်ပွဲမှာလားခွန်းတောက်နဲ့ကိုငိုးလင်းသွားနိုင်တယ်တောင်းအောင်စုစင်နွဲဗျာတောင်းလာပြန်ပြီတို့ပါလဲဘမို့ဒီပွဲငားကျင်လို့လားလာပြန်ပြီသဘောကျပွဲငားကျင်လို့တဲ့စမ်းနေဘလက်တဲ့ကျွန်တော်ဆိုလိုက်တဲ့တခြင်းလေးသဘောကျပြီပွဲငားကျင်လို့တဲ့အဲ့ဒါကျွန်တော်အဖွဲကောင်းတော်တော့ဥစိရိုးပါပဲလို့ပြောထားတော့ဒေါ်ကြီးကဒေးရတဲ့ပွဲငားကျင်လို့တဲ့ဖေဖော်ဝါရီလတရက်နေ့ရက်အားလားတဲ့တရက်နေ့ရက်အားပါလားအတော်ကြီးတော့ပွားပြီဟာဒေါ်ကြီးရက်အားတယ်တဲ့ရေမချိုးနဲ့နော်
အမိုးရီ ဗျာ ဒါလည်းရေမချိုး ရေချိုးနေရင်ကြားနေလို့သင်္ဘောမမီမှာဆိုလို့ ဩ ခမက်ကလည်းပြန်ပြောမှာဟိုကလူတွေကဒီဘွဲရတယ်ဆိုဝင်တာမှာလေ ဟုတ်တယ် ရေချိုးမနေနဲ့တော့လို့မြန်ပြန်ပြောတော့ ဒီဘွဲလည်းမလွယ်ဘူးတုံးတောင်ဘွဲမကတာမဟုတ်ဘူးအလကားဘွဲမှာကတာ စိုက်ပြနေရမဝဘွဲမှာလား ဗျာ ခွန်းတောက်တော့မိုးလင်းပြီခွန်းတောက်မိုးလင်း အခု ပြီ ထမ်းဆိုလိုက်တာဟိုတခိုးဆိုတခိုးသဘောကြနေတာ ဟုတ်လား ရက်ဆဲတဲ့နော်တရက်နေရောနောက်ထပ်2ရက်နေဟောရက်အားသေးလားတဲ့ တရက်နေ ဇက်တိုက် စက်တိုက် ရက်အားပါတယ်လို့ ဇက်တိုက်ကို အ အား တော်ကြီးကတော့ပွားပြီအတော်ရဲ့ရက်အားတယ်တဲ့ရေမချိုးနဲ့နော် ရေမချိုးနိုင်ရေမထဲပါနဲ့သူကသူချိုးရင်ချိုးမချိုးရင်နေ ဟိုဘွဲပြန်ပြောမှနောက်ကြနေ တောင်းစုစင်နွဲ ဗျာ3ရက်နေရောရက်အားသေးလားတဲ့ အမိုးရီ ဗျာ မင်းသားကျမ်းမရေမကောင်းလို့ပြပြဖွဲ့လာသွားငါပါတော့ဝေဖြောင်းခန်းကြီးရွှေရီထုံးလာငါပါလို့ တကယ်ဆိုရင်တကယ်ကောင်းတာ ဟုတ် ပြော ဟမ် စီယံငွေ2000 ခွန်းတောက်တင်ကိုတခွေထွက်လို့ရပြီ စီယံငွေ2000 ဟုတ်ကဲ့ ကျွန်တော်တို့ရွာမှာဖျားပွဲရှိ ဟုတ်ကဲ့ ဘယ်တော့မှမလာနဲ့ ဟမ် ဒါနဲ့ ရွှေရီထုံးလာငါပါလို့အဲ့ဒီဘုံတော်ကိုဆုံးဆိုရလို့မြောက်ကြလျင်ကြည့်လိုက်ပါချင်းချင်းတဲ့မြမဂုံကြီးရဲ့ညိသပင်ပွဲ ဦးစိန်ရိုးရေ အကယ်မိုးရီ အန်ကယ်မိုးရီတဲ့ဟိုဘက်ကကိုမော့လာဗျာ မလစ်ပါ လင်းကြမှာ ခမရနမဟုတ်လား ဒါကိုမရီရဲ့ ဒီနေ့ကြွလာမိသားချမ်းသာကိုယ်စိတ်မြဲကြပါစေနော် ဟုတ်တယ်ပါဗျာ အမှုပညာရှင်များတစ်ဖွဲ့သားလုံးရဲ့ကိုစားမြမကုံကြီးအဖွဲ့ရဲ့ကိုစားမေတ္တာပို့တာပါကြောင်းပါခင်ဗျာ ဒီတော်သမားတွေကို ကျွန်တော်တို့ ဟုတ်ကဲ့ အမှုပညာရှင်များမြမကုံကြီးအဖွဲ့ဆိုတာကတော့အားလုံးသိပြီးတော့မူတဲ့အတိုင်းပါပဲမြန်မာနိုင်ငံရဲ့ဂုဏ်ကိုဆောင်လို့မို့စင်ကာပူမှာသွားပြီးတော့ဟုတ်လားဗျာ ဟုတ်ကဲ့ မြမကုံကြီးကျွန်တော်တို့ရိုးရာအမှုပညာကာဘွန်အနေနဲ့တင်ဆက်ပြီးတော့ပြန်လာ ဟုတ်တယ် ဟောဒီကကျွန်တော်တို့စိတ်ပညာမိသားစုရဲ့ငွေပရိသတ်မင်းရန်ပုံငွေပွဲမှာဖြင့် ဟုတ်ကဲ့ လုံအားကဏ္ဍနဲ့ပါဝင်လို့ဆင်နွှဲကြတယ် ဟုတ်ကဲ့ ဒါနဲ့ပြရပါဗျာဟုတ်ကဲ့ ကျွန်တော်တို့တပင်3ရက်ရှိပါတယ် ဟုတ်ကဲ့ ပျော်ပွဲတပင်ကပွဲတပင်မင်းပွဲတပင်နော် ဟုတ်ကဲ့ ပျော်ပွဲတပင်ဆိုတာကတော့ပျော်ပျော်ပါးပါးကကြပါလေ ဟုတ်ကဲ့ မင်းပွဲတပင်ဆိုတာကတော့ကျွန်တော်တို့မင်းဆိုအများကိုကျွန်တော်တို့လေးလေးစားစားပျော်ပြရတဲ့ပွဲမျိုးမင်းပွဲတပင် ဟုတ်ကဲ့ ဟုတ်လားဗျာကပွဲတပင်ရတဲ့ခါကျင်းဝေယူပြီးကကြတာပါ ဟုတ်တယ် ဟုတ်တော့လေဒါကပွဲတပင်လို့ဆိုပေမဲ့ကျွန်တော်တို့ကျောင်းတော်သားများနဲ့ကျွန်တော်တို့နဲ့ဟုတ်လားဗျာ ဟုတ်ကဲ့ သူ့ပေါင်းပြီးပျော်ပျော်ကြီးဆင်နွှဲတဲ့ပျော်ပွဲလိုပဲသဘောထားပြီးကျွန်တော်တို့ပျော်ပျော်ရွှင်ရွှင်ကြီးကကြပါလေ ဟုတ်တယ် ကျွန်တော်တို့ပွဲကိုအလကားကြည့်တယ်ဆိုပြီးတော့ကျောင်းသားတွေကိုအလှငွေထည့်တဲ့သဘောထားထားကြပါ ဟုတ်တယ်ဟုတ်တယ် ကျွန်တော်တို့ကိုအလကားကြည့်တဲ့သဘောထားထားပါ ဟုတ်ပါအဲ့တော့ကျွန်တော်တို့လိုအပ်တန်ဖို့ချစ်မြတ်လို့ရပေးလိမ့်မယ် ဟုတ်ကဲ့ဟုတ်ကဲ့ လို့လားခင်ဗျာ ဟုတ်တယ် တောင်းတဒုက္ခပေါ်ထွက်လာတဲ့ဝါဒလေးစိတ်ချမ်းမြေတဲ့ မှန်တယ် စားခြင်းနဲ့စားဆိုတာမြန်စွာခူးလောင်ကျွေးမှာကောင်းတာကို ဟုတ်ကဲ့ မကြောင်းညာပြီးကောင်းတာလေးတွေပြကြပါလို့ရေ ဟုတ်ပါဘူး ဟုတ်လားခင်ဗျာ ဟုတ်တယ် ပြောရှင်ရှင်းပွဲနေရတယ်မုံမှလည်းစိုးရသေး ဟုတ်ပါ အနုပညာသမားတပင်သေးဆိုတာအကင်းပါအပင်မှာဒါလေးကလာမယ် ခမင်းစားမယ် ခမင်းကစားမယ်ဗျာ ဟုတ်ပါ စကားပြောပါများလို့စကားတွေကဇာတိပြ မှန်ရဲ့ နော်ဗျာ ဟုတ်ကဲ့ မရတောင်းပါများလို့လည်းမရတဲ့ကနော်ဗျာဇာတိပြဆိုသလိုပဲအခုညောင်းလင်းတောင်းတနေတော့ကျွန်တော်တို့တန်တာလင်း တန်တာလင်း ရှေ့တော့မင်းသမီးလေးတန်တာလင်း ဟုတ်ပါ အဲ့တော့ကျွန်တော်ပဲခေါ်လိုက်တော့မယ်ဗျာ ဟုတ်တယ်လေ တန်တာလင်းဆိုတာသူပါပဲ ဟုတ်ပါ တန်တာလင်းဆိုတာသူပါပဲလူတကာဆွဲအောင်ညမ်းမြကောင်ကိုင်းရွာသားမဗျာ ဟာရီချိုင် တန်တာလင်းဆိုတာသူပါပဲဗျာတန်တာလင်းဆိုတာသူပါပဲနော်လူတကာဆွဲအောင်ညမ်းမြကောင်မယ်ကျွန်တော်တို့အဖွဲ့ကိုကြည့်တဲ့အခါမှာ ကျွန်တော်တို့အနေနဲ့တန်တာ ကျွန်တော်တို့အဖွဲ့ကိုကြည့်တဲ့အခါမှာစိတ်ပညာရန်ပုံငွေဘက်ကို သူပါပဲ အကြက်ခတ်ပါဝေးပါမှာ တကယ်ကလား မိုင်းနော်ဗျာ တွေ့ရမလားဟဲ့ကဘုံက မိုင်းတကြီးခံ အဲ့ဒါလေးတွေ ဒီဖွဲ့ကိုသွားကြည့်တဲ့အခါမှာဘာဆိုလားဘာဆိုလားဆိုတော့စားလို့ လေးပါလေး စားလို့တော့ပေါ့ပြက်ကိုမိုဒီ ဟာလို့ ကျွန်တော်ပြောပြရတယ် ဟာငါလည်းပြောပြကြီးငါလည်းပြောမှာပေါ့ငါလည်းမင်းသမီးလေးချင်းမုန်းနေနေတာလေ